collagen တွေ brand တွေအများကြီးရှိတယ်ဒါပေမဲ့အဲ့ထဲမှာဘာကြောင့် collagen ကိုcollagen ကိုစားတောက်နေတာဆိုရင်ဘယ်ထဲရလဲဆိုတော့2018 2019ပေါ့နော်2019လောက်တည်းကစားတောက်ဖြစ်တယ်ဒီ brand တစ်ခုလည်းပဲတောက်တယ်ဘာဖြစ်လို့လဲဆိုတော့ collagen ဆိုတာကဟို brand shop တောက်ဒီ brand shop တောက်အဲ့လိုမျိုးနဲ့တောက်တာတဲ့စားလို့ရှိရင်ကိုယုံကြည်ရတဲ့ brand ကိုစိတ်ချရတဲ့ brand ကိုတေချာတောက်မှဖြစ်တယ်ပြီးတဲ့အခါကျရင် collagen တရင်တနည်းတောက်ရတယ်အဲ့အတွက်ကြောင့်မလို့ဘာလဲဆိုတော့အနောက်မှာ collagen ဘယ်လောက်ပါလဲဆိုတော့ဖတ်ဖို့အရန်ကိုအရေးကြီးတယ်ဟောဒီအရင်ကလာတဲ့ဒီ collagen ဒီအထုပ်အသေးလေးဆိုလို့ရှိရင်သူ့မှာက fish collagen peptide က9500 mg လောက်ပါတယ်9500 mg ဆိုလို့ရှိရင်သူ့ရဲ့တပူးမှာဆိုလို့ရှိရင်9500ပါတယ်10ထုတ်ပါတယ်တော့9500ပါတဲ့အခါမှာဈေးကိုတွက်ကြည့်ပြီးဝယ်အော်ဟောဒီ collagen ရဲ့ glow and go ကြာ4200ဆိုလို့ရှိရင်သူကကြလို့ရှိရင်8000နဲ့မှ40တောင်ပါတယ်8040ရ9500ရဆိုလို့ရှိရင်သူ့စီမှာပါတယ် collagen ပါဝင်မှုနှုံးနဲ့ပေးရတဲ့ဈေးရတဲ့ quality ပြီးတော့နောက်တစ်ခုကသူက collagen တစ်ခုတည်းနဲ့မဟုတ်ဘဲနဲ့ဒီထဲမှာ fruit extract တွေပါတယ်အရွက် fruit extract ပါတယ်ပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်အသီးအနှံတွေဒီလိုတကယ် super food တွေရဲ့အနှစ်အရသာတွေကိုသူကထည့်ထားတဲ့ဟာပါတယ်ပြီးလို့ရှိရင်နောက်တစ်ခုဒီဟာဆိုလို့ရှိရင်သူ့မှာ biotin လည်းပါတယ် biotin ပါတဲ့အတွက်ကြောင့်သပင်လေးတွေလှတယ်လက်သေးလေးတွေလှတယ်ဒါလေးတွေကလည်းမိန်းကလေးတိုင်းမိန်းကလေးမှမဟုတ်ပါဘူးအကုန်လုံးလှကျင်ကြပါမျိုးသားမျိုးသမီးအကုန်လုံးလှကျင်ကြတယ်ဆိုတော့ဘာကြောင့်ရေးကြရလဲဆိုလို့ရှိရင်တစ်အချက်ပါဝင်တဲ့ ingredient ကိုယုံကြည်တာလည်းပါတယ်ပါဝင်တဲ့ ingredient တွေကိုကြိုက်တယ် ingredient မဖတ်ဖဲနဲ့ဘယ်တော့မှမောင်းရဘယ်တော့မှပစ္စည်းကိုတောက်လို့မရှိဘူးသုံးလို့မရှိဘူးအဲ့တော့ပေးရတဲ့ပတ်စံနဲ့ပြန်ရတဲ့ collagen နဲ့တန်တယ်ပြီးလို့ရှိရင်ယုံကြည်စိတ်ချရတယ်အထက်ရ ingredient တွေကိုယုံတဲ့အတွက်ကြောင့်မို့လို့ဒီဟာကို2019ရက်နေ့ဆွဆွမြဲမြဲတောက်နေတာအခုဆိုရင်6နှစ်ရှိပါပြီရှင်ဟဲ့နော်စားတော့ခါစားကတော့40မကျော်သေးတော့ collagen ဒီဟာလေးပေါ့ကွယ်အခုကြာတော့ဖြည်းဖြည်းနဲ့ကျမလည်းအသက်လည်း40နဲ့ကျော်လာရောဟောဒီမှာ glow and go ဆိုပြီးတော့ထွက်လာတော့ကဲ glow နေရှင်ကတော့ glow and go မတောက်လို့ကြမလားเนาะအဲ့တော့အခုကအသက်40ကျော်ပြီဆိုတော့ねလှစင်တော့အခု glow and go ဆက်တောက်နေတယ်ပေါ့ဒါဆိုလို့ရှိရင် collagen တော့တောက်နေ